မိုခါမွန်တိုင်းကြောင့်ရခိုင်ပြည်နယ်ပါဝင်စကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာရေပေးတင်ခဲ့ပြီးရခိုင်ရိုးမနဲ့ချင်းတောင်တန်းဘက်ကတောင်ကျရေတွေကြောင့်မကွေးတိုင်းမင်းပူးမြို့နယ်စင်ဖြူကျွန်းဒေသမှာစလင်းချောင်းရေကြီးကအနီးတစ်ဝိုက်ကကြေးရွာတွေအကုန်နီးပါးရေမြုပ်ခဲ့ပါတယ်။လက်ရှိအချိန်မှာတော့ရေပေးတင်ရွာတွေရေပြန်ကျသွားပေမဲ့နှုံးတွေကျန်နေပြီးပြန်လည်ထူထောင်ရေးမှာရေပေးတင်ပြည်သူတွေအတွက်အခြေခံမိဖို့ကြောင့်သုံးပစ္စည်းတွေလိုအပ်နေတယ်လို့တွားရောက်လူလန်းသူတွေကပြောပါတယ်။ ဘာလို့တော့ဆိုးရပြပတ်သက်မရှိရလူတွေလည်းများတယ်ဆိုတော့ဒီအင်္ဂလိပ်လိုရှင်လည်းအကုန်လုံးမြုပ်သွားတာပြင်မှာရီမျောပြီးတော့အေးတယ်လို့ဆိုရင်၄ယောက်ပေါ့နော်အခုပြန်လဲဒီကောင်ရေးတဲ့ကဒီကျွန်တော်မိသက်ရာရောချိုးမျိုးကလားပြရောပါရောနဲ့တော့ရှိတယ်ရေကြီးမှုကြောင့်စင်ဖြူကျွန်းဒေသမှာလူပေါင်း26,000ကျော်တဘာဝဘေးဒုက္ခခံစားနေရပေမဲ့စစ်ကောင်စီဘက်ကတာဝန်ရှိသူတွေထိထိရောက်ရောက်ကူညီတာမတွေ့ရသေးဘူးလို့ဒေသခံတွေကပြောပါတယ်။ရေကြီးမှုတန်အစကြုံရစဉ်ပရိုဟိတအသင်းတွေနဲ့လူရမဲ့သူတွေလမ်းပန်းဆက်သွယ်ရေးတွားရောက်ခက်ခဲခဲ့ပြီးလက်ရှိအချိန်မှာတော့တွားလာရမခက်ခဲတော့ပေမဲ့ရေကြီးမှုတန်အဆိုးဝါးဆုံးခံခဲ့ရတဲ့ရွာတွေမှာပဲဆိုင်တောင်သူတွေဟာနည်းနည်းမထူနိုင်အောင်ခက်ခဲနေတယ်လို့ဒေသခံတယောက်ကပြောပါတယ်။ ကျွန်တော်တို့ဒေသခံတွေညွှန်မှန်းထားတာကတော့ပြန်လည်ထူထောင်ရေးမှာလိုက်တာကတော့နည်းနည်းကြောင်းမယ်ခင်ဗျတချို့အဲ့ဒီအိမ်လုံးတက်ပါတဲ့အိမ်ကြီးထဲမှာဆိုရင်နွန်တွေကဒုတိယဝက်လောက်ရှိနေသေးတယ်ဒီနွန်တွေအကုန်လုံးစင်းပြီးမှသာတို့ဒီပြန်လည်ထူထောင်ရေးကအနည်းဆုံးနှစ်ပတ်သုံးပတ်တော့အခုကြာမယ်လို့ကျွန်တော်ခန့်မှန်းရတယ်ခင်ဗျနွယ်တမဲချောင်းလို့လူသိများတဲ့စလင်းချောင်းမှာအခုလိုရေကြီးတာနှစ်ပေါင်း90ကျော်အတွင်းပထမဆုံးဖြစ်ပြီးရေကြီးတာကြောင့်စလင်းချောင်းနီးကရွာတွေမှာပဲတီစိန်နဲ့နတ်ဆိုင်ခင်တွေ90%လောက်ပျက်စီးဆုံးရှုံးသွားတယ်လို့သိရပါတယ်။စလင်းချောင်းရေကြီးမှုကြောင့်စင်ဖြူကျွန်းမြို့နယ်အတွင်းကရပ်ကွက်3ခုလူဦးရေစုစုပေါင်း26,000ကျော်ရေပေးတင်ခဲ့ပြီးနေအိမ်89လုံးရေမျောပါပျက်စီးဆုံးရှုံးခဲ့ပါတယ်။